အားလုံးပဲမင်္ဂလာပါကျွန်တော်ယနေ့ပြောပြသွားမယ့်အကြောင်းအရာကတော့ကျွန်တော်တို့ဒီဓာတ်ပုံတစ်ပုံကိုဘယ်လိုစမှုမလဲဆိုတာကိုကျွန်တော်ပြောပြမှာဖြစ်ပါတယ်ကျွန်တော်ကတော့ THIHA ပါကျွန်တော်နဲ့အတူချက်လိုက်ကြည့်ပေးပါဦးဟုတ်ကဲ့ပါကျွန်တော်ပထမဆုံးပြင်မဲ့ပုံကို Photoshop တွေကိုကျွန်တော်တို့ထည့်လိုက်ပါထည့်ပြီဆိုလို့ရှိရင်ကျွန်တော်တို့သူ့ layer ကို duplicate လုပ်ပါမယ်အဲ့လိုမှမဟုတ်ဘူးကျွန်တော်တို့ keyboard ကနေ Control J နဲ့လည်းရပါတယ်အဲ့ဒါပြီးလို့ရှိရင်ကျွန်တော်တို့ဒီ duplicate လုပ်ထားတဲ့ layer ကိုကျွန်တော်တို့ဒီမှာဒီနေရာ light ကိုပြောင်းပေးလိုက်ပါအဲ့ဒါပြီးပြီဆိုရင်ကျွန်တော်တို့ image တွေက adjustment တွေက invert ကျွန်တော်တို့ဒီ keyboard ကနေ control I နှိပ်မယ်ဆိုလဲရပါတယ်အဲ့ဒါပြီးပြီဆိုရင်ကျွန်တော် filter တွေက blur တွေက Gaussian blur မှာကျွန်တော်တို့ဒီမှာသူ့ကို 3.5 လောက်တော့ထားပြီးပါအားပြီးဆိုရင်ကျွန်တော်တို့ဒီမှာအားသားတွေက iPad အဲ့ဒါကိုကျွန်တော်တို့5လောက်ကျွန်တော်တို့ထားပြလိုက်ပါမယ်အားပြီးဆိုရင်ကျွန်တော်တို့ဒီ layer ကိုကျွန်တော်တို့ဒီမှာ layer mask ပုတ်ပါမယ်အဲ့ဒါပြီးရင်ကျွန်တော်တို့ဒီ layer mask ကိုထောက်ပြီးတော့ keyboard က control I သို့မဟုတ်ကျွန်တော်ခုနလို image တွေက adjustment တွေက invert အဲ့လိုမှမဟုတ်ဘူးကျွန်တော်တို့ဒီဒါခုန layer ကိုကျွန်တော်တို့ဒီ high pass တွေ Gaussian blur တွေကျွန်တော်တို့လုပ်ပြီးတော့တဲ့ဒီ layer ပါအဲ့ဒီ layer ကိုကျွန်တော် keyboard ကနေပြီးတော့ order ကိုဖိထားပြီးတော့ကျွန်တော်ဒီမဲ့ layer mask out light ပါမယ်အဲ့အောင်ရင်ကျွန်တော်တခါရဲ layer mask က black တခါရဲဖြစ်သွားပါတယ်โอเคအဲ့ဒါပြီးရင်ကျွန်တော်တို့ဒီမှာ brush tool ကိုသုံးပါမယ်ဒီအပေါ်မှာ layer mask ပုတ်ထားတာကိုဒီကြည့်ပါရပါပြီဒါတော့ကျွန်တော်တို့ပထမအဆင့်မှာအဲ့ဒါပြီးရင်ကျွန်တော်တို့ဒီ layer ကို control shift order ဒီအောက်မှာရှိတဲ့ layer တွေအားလုံးကိုကျွန်တော်တို့ merge လုပ်လိုက်တာဖြစ်ပါတယ်အဲ့ဒါပြီးပြီဆိုရင်ကျွန်တော် duplicate ထပ်လုပ်ပါမယ် control J အဲ့ဒါပြီးရင်ကျွန်တော်တို့ကျွန်တော်အလင်းကိုနည်းနည်းလေးတင်ပေးပါမယ်ဒီပုံမှာဆိုလို့ရှိရင်ကျွန်တော်တို့အလင်းကနည်းနည်းနည်းနေပါတယ် image တွေက adjustment အဲ့ဒီကကျွန်တော်ဒီမှာ level က control I နဲ့လည်းရပါတယ်အဲ့ဒီမှာကျွန်တော်တော့နည်းနည်းလေးပေါင်းလို့ပြီးရင်ကျွန်တော်တို့ image ရတဲ့အတိုင်းပဲ adjustment တွေကကပ်နော်
တို့နားနဲ့လေရပါတယ်ဘာတွေအားလုံးကိုကျွန်တော် group ထဲမှာကျွန်တော်ထည့်လိုက်ပါမယ်ပြီးရင်ကျွန်တော် array group ကို duplicate လုပ်လိုက်ပါမယ်အဲ့ဒါပြီးရင်ကျွန်တော် array group ကိုကျွန်တော် merge group လုပ်လိုက်ပါမယ်တကယ်မို့အဲ့လိုမျိုးမနေရှင်ကျွန်တော် keyboard ကနေ control E နဲ့လည်းရပါတယ်ကျွန်တော်ဒီပုံကိုဒီ skin ဘိုင်းကိုနည်းနည်းလေးခွေးကျင်တဲ့အတွက်ကြောင့်မို့လို့ကျွန်တော်ဒီမှာ brightness and contrast အဲ့ဒါမှာကျွန်တော် brightness ကိုကျွန်တော်90လောက်ကျွန်တော်တင်လိုက်မယ်ပြီးရင်ကျွန်တော်သူ့ကို group လုပ်လိုက်မယ်ပြီးရင်ကျွန်တော်အဲ့ဒီ group ကို layer mask order ပြီးပြီးတော့အုပ်လိုက်မယ်အဲ့ပြီးရင်ကျွန်တော်ဒီသူ့ရဲ့ skin ပေါ်မှာ brush tool နဲ့ကျွန်တော်ဖြည်းဖြည်းချင်းပို့ဒါဆိုရင်လောလောတဲ့အလင်းနေထားမှာကျွန်တော်ရရှိပါပြီ။အပြီးရင်ကျွန်တော်ဒီအပေါ်မှာရှိတဲ့ဒီ group ဒီ Brahma group ဝိုင်းရဲ့အပေါ်မှာရှိတဲ့ဟာတွေကို group ထပ်ဖွဲ့ပါမယ်။ပြီးလို့ရှိရင် keyboard ကနေ control shift order E ကိုချက်နေပြီးတော့ကျွန်တော် layer ထပ်ပွားပေးပါ။အပြီးကျွန်တော် raw တွေကိုကျွန်တော်ဝင်လိုက်ပါဒီမှာဆိုရင်ကျွန်တော်ဒီပုံမှာနည်းနည်းအဝါဘက်ကိုကျွန်တော်ပြေးခြင်းတဲ့အတွက်ကြောင့်မလို့ temperature ကိုအဝါဘက်ကျွန်တော်တန်းလိုက်ပါမယ်ပြီးကျွန်တော်tintမှာတော့ same ဘက်လေးကိုနည်းနည်းလေးပြေးလိုက်မယ်နောက်ခံ color လေးက same လေးကိုနည်းနည်းလေးပေါ်လွင်နေခြင်းတဲ့အတွက်ကြောင့်မလို့ပြီးရင် exposure သားပါမယ် contrast မှာတော့ကျွန်တော်မညှိတော့ဘူးဗျ highlight ကိုနည်းနည်း short ပေးပါဒါချာကိုကျွန်တော်နည်းနည်းလေးတင်ပေးမယ် AR ကိုနည်းနည်း short ပေးမယ် DS ကိုနည်းနည်းလေး file လောက်ပဲတင် DS ကကျွန်တော်ဗာလဲဆိုလို့ရှိရင်ကျွန်တော်ဒီကင်မရာနဲ့ကျွန်တော် landscape ပုံတွေကျွန်တော်ရိုက်မယ်ဆိုလို့ရှိရင်ကျွန်တော်မမြင်ဟောပေါ့မျက်လုံးနဲ့မမြင်နိုင်တဲ့မြူကိုတွေပုံတွေပေါ့နော်အဲ့လိုမျိုးတွေကိုသဘောပေါ်ခြင်းနဲ့ဆိုလို့ရှိရင် DS ကိုအားလုံးချပေးလိုက်ပါ DS တင်နေဆိုလို့ရှိရင်ကျွန်တော်အဲ့ဒါတွေကျွန်တော်ပျောက်ချင်တဲ့အတွက်ကြောင့်မလို့ DS တင်တာဖြစ်ပါတယ် vibrant ကိုနည်းနည်းလေးသူဆွဲသွား14လောက်တင်လိုက် saturation မှာကျွန်တော်မကစားတော့ပါဘူး curve မှာတော့ကျွန်တော် highlight နဲ့ zero နဲ့နည်းနည်းလေးပေါ်အားပေးပါမယ်ကျွန်တော် color mix ကိုဘာမှမပြင်တော့ပါဘူး geometry မှာတော့ကျွန်တော် auto ပဲကျွန်တော်ယူလိုက်ပါအဲ့ဒါပြီးရင်ကျွန်တော် okay ပါ
ကျွန်တော်တို့ before ပါဒါ after ပါကျွန်တော်ပြပြတဲ့ video file တွေကမိတ်ဆွေတို့တော့တောင်းတရားနေသုံးတက်မယ်ဆိုရင်ကျွန်တော်ရဲ့ THIHA channel ကို subscribe လုပ်ပေးဖို့မမေ့ပါနဲ့ဦးဗျအားလုံးအဆင်ပြေကြပါစေဗျာ Let it go.